မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ DPP ရုံးမြင့်တန်ကြရနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြတော့မှာပါမကွေးတိုင်းမြန်မြို့နယ်ပြူစောထီကျွော်ရီမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေအတွက်စစ်ကောင်စီတပ်ကလေကြောင်းကနေချပေးတဲ့ရိခါထုတ်တွေကို PDF တပ်ဖွဲ့တွေကတင်စီရရှိခဲ့တယ်လို့သိရပါတယ်နယ်မြေရှင်းလင်းလုပ်နေချိန်မှာရှာဖွေတွေ့ရှိခဲ့တာလို့မြိုင်ပခပတက်ခွဲလျက်တာဝန်ခံသူက DPP ကိုပြောပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်အနည်းငယ်ကအဲ့ဒီရိခါထုတ်တွေကိုတရက်ကပြူစောထီကျွော်ရီမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီတွေအတွက်ဝိုင်းထွဲထောက်ပို့လင်းနဲ့ချပေးခဲ့တာဖြစ်ပြီးဩဂုတ်လ30ရက်နေ့ကဒေသပြည်သူ့ကာကွယ်တပ်ဖွဲ့တွေနေမြေရှင်းလင်းပြုလုပ်နေစဉ်ချဖွေသိမ်းဆည်းရရှိခဲ့ကြတာလို့ဆိုပါရယ်။မြိုင်ပခပတက်ခွဲလေးဒါမင်းကြီးအဖွဲ့ GOE Revolution Force ဘိုလင်းမွေအဖွဲ့နဲ့ဘိုစကြီးအဖွဲ့တို့ပူးပေါင်းပြီးနေမြေရှင်းလင်းလှုပ်ဆောင်စဉ်စစ်ကောင်စီတပ်ရဲ့ရဲခါတို့တွေကိုသိမ်းဆည်းရရှိခဲ့ကြတာလို့သိရပါရယ်။ပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့ကလည်းချင်းပြည်နယ်ထန်တလန်မြို့အနီးနားကစစ်ကောင်စီတပ်သားတွေအတွက်ဝိုင်းထွဲစစ်ကောင်စီတပ်ထောက်ပို့လင်းနဲ့ချပေးခဲ့တဲ့အစာအာဟာရတောင့်တွေကိုအသုံးပြုရမယ့်အညွှန်းအစာတွေနဲ့အတူချင်းတော်လိုင်းတပ်ဖွဲ့တွေကတင်စီရရှိခဲ့ပါသေးတယ်ခင်ဗျာရဏဘုံတော်လိုင်းတပ်ဖွဲ့ဗဟုဦးဆောင်အဖွဲ့ဝင်ဖြစ်တဲ့ရဲဘော်ညီညီခေါ်တန်းထိုက်ကိုတော်လိုင်းအဖွဲ့ဝင်ချင်းချင်းကပစ်တက်ခဲ့တာကြောင့်တရားမျှတမှုအတွက်လိုအပ်နေတယ်လို့ရဏဘုံတော်လိုင်းတပ်ဖွဲ့ကပြောပါရယ်ပြီးခဲ့တဲ့ဩဂုတ်လ28ရက်နေ့ညနေပိုင်းကစကိုင်းတိုင်းအရာတော်မြို့နယ်အိုင်သာရွာနဲ့ထန်းတော်ကုန်းရွာကြားကမြေပဲခင်းမှာရဲဘော်ညီညီရဲ့ညာဘက်နဲ့ထင်ကိုတနက်နဲ့ပြစ်ခတ်လုကြံခံခဲ့ရတယ်လို့ဆိုပါရယ်သတင်းကြားရချိန်မှာအတော်လေးကိုစိတ်ထိခိုက်ရပြီးဒီလိုမျိုးလူငယ်တယောက်တော်လိုင်းရဲ့မှလူမဆန်စွာလုကြံခံလိုက်ရတဲ့အတွက်နင်နာဆုံးရှုံးမှုတွေဖြစ်ရကြောင်းမန္တလေးတိုင်းညောင်ခရိုင်လူငယ်ကိုယ်စားလှယ်ကိုချင်းမင်းကပြောပါရယ်တော်လိုင်းရင်အစိုးရဖြစ်တာဝန်ယူထားတဲ့အန်ယူချီနဲ့ကာကွယ်ဝန်ကြီးဌာနကအမှုမှန်ပေါ်ပေါက်ရေးနဲ့စုံစမ်းဖော်ထုတ်ပေးဖို့အဓိကတာဝန်ရှိပြီးတော်လိုင်းရင်နယ်မြေထဲမှာလူအခွင့်အရေးချုပ်ဖောက်မှုတွေလူမဆန်စွာတပ်ဖြတ်မှုတွေတော်လိုင်းရင်အစိုးရအနေနဲ့ထိထိရောက်ရောက်ကင်တွယ်ဖြေရှင်းပေးဖို့တိုက်တွန်းချင်တယ်လို့ဆိုပါရယ်ရဲဘော်ညီညီလှုပ်ကြံခံရခြင်းအတွက်အမှုမှန်ပေါ်ပေါက်ရေးနဲ့တရားမျှတမှုရရှိစေဖို့ရတနာဘုံတော်လိုင်းရင်တပ်ဖွဲ့ကဩဂုတ်လ30ရက်နေ့ကဂျာကာလာအမျိုးသားညီညွတ်ရေးအစိုးရသမ္မတရုံးအပါအဝင်ဝင်ကြီးဌာန3ခုတိုင်ကြားမှုများဆိုင်ရာကော်မတီမွန်ရွာခရိုင်ကုကဲရေးမှူးရုံးကိုအိတ်ဖွင့်စာပေးပို့ထားတယ်လို့သိရပါပါခင်ဗျာစစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နေနေအဖွဲ့မှပူးပေါင်းပါဝင်သူတွေကိုပြက်ပြက်တသားအရေးယူသွားမယ်လို့မွန်ပြည်သက်ပါတီဆက်အနာရှင်တိုက်ဖြတ်ရေးအဖွဲ့ NMSPAD ကသတိပေးလိုက်ပါတယ်အနာသတင်းပေးပို့ထားပါပါခင်ဗျာနိုင်ငံအနှံ့တိုက်ပွဲတွေတိုင်းမှာဆစ်ရှုံနေတဲ့စစ်ကောင်စီဟာအသက်35နှစ်ကနေ65နှစ်အထိရှိတဲ့အမျိုးသားတိုင်းရက်ွက်ကြီးရွာတွေမှာလုံခြုံရေးနဲ့စစ်ရေးတာဝန်တွေထမ်းဆောင်ရမယ့်အစီအစဉ်ကိုစတင်လာတာပါစစ်ကောင်စီဟာပြည်သူလုံခြုံရေးနဲ့အကြမ်းဖက်နေနေရေးဗဟိုကြီးကြပ်ကုကဲမှုအဖွဲ့ကိုဩဂုတ်လ16ရက်နေ့မှာစတင်ဖွဲ့စည်းလိုက်တာဖြစ်ပြီးအဲ့ဒီအဖွဲ့အနေနဲ့တိုင်းပြည်နယ်ခရိုင်မြို့နယ်နဲ့ရက်ွက်ကြီးရွာအုပ်စုအထိလုံခြုံရေးအတွက်အဖွဲ့တွေချက်ဖွဲ့ပြီးလူတစ်ဆူဆောင်ရမှာဖြစ်ပါတယ်စစ်ကောင်စီဖွဲ့စည်းမဲ့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နေနည်းအဖွဲ့ကိုဆန့်ကျင်ဖို့နဲ့ပူးပေါင်းပါဝင်သူတွေကိုပြပြတ်တသားအရေးယူသွားမယ်လို့မွန်ပြည်သက်ပါတီ NMSPAD ကဩဂုတ်လ29ရက်နေ့ရက်စွဲနဲ့အမိန့်ကြေညာချက်ထုတ်ပြန်လိုက်ပါတယ်။မွန်ပြည်သက်ပါတီစစ်အာဏာရှင်တိုက်ဖြစ်ရေးအဖွဲ့ NMSPAD ပြောခွင့်ရနိုင်ပညာမွန်ကတော့စစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးအဖွဲ့ဟာအင်အားပြုံးတင်းမှုကိုပြန်လည်ဖြည့်ဆည်းဖို့ရည်ရွယ်တဲ့အတွက်သူတို့လှုပ်ရှားတည်တာကကြီးရွာအုပ်ချုပ်ရေးမှုတွေအနေနဲ့မပူပေါင်းမပါဝင်ကြဖို့တတိပေးတာလို့ PPP ကိုပြောပါတယ်။ဟိုစစ်ကောင်စီကပြည်သူ့လုံခြုံရေးအဖွဲ့ဖွဲ့တာကဒီအဓိကပေါ့နော်အခုလက်ရှိအဘက်ဆုံးပေါ့နော်ဒီသူပစ္စည်းရရှုံဆုံးနေတဲ့အင်အားကိုပေါ့နော်သူပြောပြန်ဖြည့်ဖို့ရွယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ကျတော့ဒီလှုပ်ဆောင်မှုကဒီစစ်ကောင်စီအားကိုဒီဖြည့်တဲ့လှုပ်ဆောင်မှုဖြစ်တဲ့အပေါ်မှာကျတော့ဒီကျတော့သူပစ္စည်းကျွန်တော်တို့လှုပ်ရှားရဒေသမှာရှိတဲ့ဒီအုပ်ချုပ်ရေးမှုတွေကစောင့်ဒီလုပ်ငန်းပေါ်မှာပူးပေါင်းဆောင်ခြင်းမပြုဖို့ကိုကျွန်တော်တို့အသိပေးတာဖြစ်ပါတယ်မွန်ပြည်သက်ပါတီ NMSPAD ရဲ့အမိန့်ညွှန်ကြားစာအရသူတို့လှုပ်ရှားနေတဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းရဲ့မြို့နယ်တွေဖြစ်တဲ့ရီဖြူ၊ကော့ကရိတ်၊ကြိုက်မရော၊မုတုံ၊တန်ဖြူစရက်နဲ့ရင်းမြို့နယ်တို့ကရက်ကွက်ကြီးရအုပ်ချုပ်ရေးမှုတွေကိုတည်ပြီးခြားတာပါ။ဒါအပြင်ပြည်သူ့လုံခြုံရေးအစီအစဉ်ဟာနိုင်ငံအနှံ့တိုက်ပွဲတွေတိုင်းအင်အားပြုံးတင်းမှုကိုရင်ဆိုင်နေရတဲ့စစ်ကောင်စီတပ်အတွက်အသက်ဆက်ဖို့ဖြစ်တယ်လို့မွန်ပြည်သက်ပါတီ NMSPAD ရဲ့အမိန့်ညွှန်ကြားစာမှာဖော်ပြထားပါတယ်။စစ်ကောင်စီရဲ့ပြည်သူလုံခြုံရေးအစီအစဉ်ကြောင့်ပြည်သူတွေကြမ်းညက်တွားမဲ့အခြေအနေမှာရှိနေတယ်လို့အမည်မဖော်လို့တဲ့မွန်ပြည်နယ်ရေးဒေသခံတအူးကပြောပါရယ်
ကျွန်တော်ကအခုလက်ရှိအခြေအနေမှာဘယ်လိုဖြစ်နေလဲဆိုတော့ဟိုဘက်ကလည်းတို့ကအရေးယူမယ်ဒီဘက်ကလည်းအတင်းကျပ်နေဆိုတော့ကြားမှာပြည်သူလူထုတွေကညံ့နေတာခုကကနိုင်ငံသားအထက်ဘုရားလည်းအကုန်လုံးကပိတ်ထားတဲ့အခါကျတော့လေအကုန်လုံးကသူ့ရဲ့နေကြတာပဲဒါပေမဲ့ဒီဘက်မှာကဘယ်လိုဖြစ်လာမလဲဆိုတော့တိကျလည်းပြောလို့မတတ်ဘူးဘာလို့ဆိုတော့အခုကအခုအခြေအနေတော့မှကျွန်တော်တို့ကအကုန်လုံးကိုတို့ကကြော
ဒီအဓိကလက်နက်သက်စင်တာထောက်ပံ့ပို့ဆောင်တာနဲ့တရားရတပ်ဖွဲ့ဝင်တွေကိုကဲထုတ်နိုင်ရေးတာဝန်တွေပေးအပ်ကြွားဖို့စီစဉ်ထားပါတယ်။ဒါအပြင်တရားစွာတိုက်ပွဲဝင်နိုင်ဖို့ကိုလည်းအချိန်အနည်းနဲ့ကန့်ညီတဲ့နည်းပြဟာတွေလေ့ကျင့်ပေးတာတပ်ဖွဲ့ဝင်တွေကိုနေမြေလုံခြုံရေးနဲ့ကာကွယ်ရေးတာဝန်စစ်မြေပြင်တာဝန်တွေမှာလည်းတုံ့ချဖို့ရည်ရွယ်ထားပါတယ်။ လက်ရှိမှာလည်းစစ်ကောင်စီဟာမွန်ပြည်နယ်မှာပြည်သူ့လုံခြုံရေးအဖွဲ့ဖွဲ့စည်းဖို့ရက်ွက်ကြေးရိုင်းမှာလူသစ်စုဆောင်မှုတွေလုဆောင်နေတဲ့အတွက်ပြည်သူတွေကြားစိုးရိမ်ပူပန်မှုတွေမြင့်တက်နေပါတယ်။ကျွန်မဟန္နာပါ။ရန်ကုန်နဲ့မန္တလေးမြို့တို့မှာ73စီရရှိဖို့ထပ်မံတန်းစီနေရပြီးမြို့တချို့မှာတော့73စီရောင်းစရာမရှိလို့စိုင်းတွေပိတ်ထားရတယ်လို့မြို့ကန်တွေစီကနေသိရပါတယ်။ ဒက်စီပြက်လို့သုံးဘိန်းတွေလည်းဆိုင်းတွေမှာပုံနေပြီးလို့မန္တလေးမြို့ကန်တူကပြောပါရယ်။ရန်ကုန်မြို့မှာလည်းမနေ့ကမနေ့ကစပြီးစီရဖို့ပြန်လဲတန်းစီနေရပြီဖြစ်ပြီးကားအစီးရေကတော့အရင်မများသေးပဲအရင်အခောက်ကလိုညအီတန်းစီရမယ်အခြေအနေမျိုးမကြုံဖို့ကြိုတင်စုဆောင်ထားဖို့ရန်ကုန်မြို့ရေမောင်းတွေကတိုက်တွန်းပါရယ်။ဒါအပြင်တောင်ကြီးဖအံလိုမြို့တွေမှာလည်း73စီရရှိဖို့ခက်ခဲလာပြီးဖအံမှာဆိုရင် 73စီအရောင်းဆိုင်တချို့ပိတ်ထားရတယ်လို့ဒေသခံတွေစီကသိရပါဗျ။ဒက်စီဒီဇယ်73စီတွေရဲ့ပြည်တွင်းလက်ကျန့်အခြေအနေနဲ့ဒီပါးကနေဝင်ရောက်လာမဲ့စီတင်သင်မော့အခြေအနေတွေအရစက်73စီပြက်လက်မှာမဟုတ်ဘူးလို့စစ်ကောင်စီကဩဂုတ်လတတိယပတ်မှာထုတ်ပြန်ခဲ့ပေမဲ့အခုခါမှာစီတန်းစီရတာမျိုးထပ်မံဖြစ်ပေါ်နေပါရယ်ခင်ဗျာ။ DBB ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန